ရခိုင်ပြည်နယ်ဆိုင်ရာအကြံပြုချက်များအကောင့်ထယ်ဖော်ရေးဗဟုကော်မတီဥက္ကဋ္ဌဒေါက်တာဝင်းမြတ်အေးရခိုင်ပြည်နယ်ဝန်ကြီးချုပ်ဦးညီပူနဲ့ပြည်နယ်အစိုးရအဖွဲ့ဝင်တွေဟာရဲဘော်ကြကြေရွာကိုတွားရောက်ပြီး ARSA အစိုးရအကြံဖတ်သမားတွေရဲ့ရက်ဆက်တင်းကျုပ်စွာတပ်ဖြတ်မှုကြောင့်သိဆုံးခဲ့ရတဲ့ဟိန္ဒူဘာသာဝင်မိသားစုတွေကိုနှစ်သိမ့်အားပေးစကားပြောကြားခဲ့တယ်လို့အစိုးရသတင်းထုတ်ပြန်ရေးကော်မတီရဲ့သတင်းထုတ်ပြန်ချက်အရသိရပါဗျ။ဩဂတ်လ25ရက်နေ့က ARSA အစိုးရအကြံဖတ်သမားတွေရဲ့အကြံဖတ်တိုက်ခိုက်မှုကြောင့်စစ်တွေမျိုးကိုရောက်ရှိနေတဲ့မောင်တော်လေးပိုင်းကဟိန္ဒူဘာသာဝင်များကုညီရေးကောင်းဆောင်ဦးနီမောရဲ့ပြောပြချက်တဖက်နိုင်ငံကုတူပါလောင်ဒုက္ခသည်စခန်းကိုရောက်ရှိနေကြတဲ့ရဲဘော်ကြကြေးရွာမှာနေထိုင်တဲ့ဟိန္ဒူဘာသာဝင်တွေရဲ့ကိုတွေ့ပြောကြားချက်တွေနဲ့ကိုရိုင်းထွက်ပြေးလွတ်မြောက်လာသူတပ်သေးတွေရဲ့ကိုတွေ့ပြောပြချက်တွေကြောင့်လုံခြုံရေးတပ်ဖွဲ့ဝင်တွေနဲ့တောင်းရင်ရှိသူတွေဟာပျောက်ဆုံးနေတဲ့ဟိန္ဒူဘာသာဝင်တွေကိုရှာဖွေခဲ့တယ်လို့အစိုးရသတင်းထုတ်ပြန်ရေးကော်မတီရဲ့သတင်းထုတ်ပြန်ချက်မှာပါရှိပါတယ်ကိုရိုင်းတွေ့ကြုံခဲ့ရပြီးထွက်ပြေးလွတ်မြောက်လာတဲ့ဟိန္ဒူဘာသာဝင်တွေနဲ့အတူလုံခြုံရေးတပ်ဖွဲ့ဝင်တွေဟာစက်တဘာလ24ရက်နေ့နံနက်ပိုင်းကပျောက်ဆုံးနေတဲ့ဟိန္ဒူဘာသာဝင်တွေကိုရှာဖွေဖို့ရဲဘော်ကြကျေးရွာကိုထွက်ခွာခဲ့ပြီးအဆိုပါပူပေါင်းအဖွဲ့ဟာရဲဘော်ကြကျေးရွာရဲ့အနောက်မြောက်ဘက်မီတာ1200ခန့်အကွာအရောက်မှာမသိငါဝဲမြေအနေအထားတွေကိုတွေ့ရှိရပြီးအပုံနဲ့ရရှိတဲ့မြေနေရာ2နေရာတွေ့ရှိတဲ့အတွက်တူးဖော်ခဲ့ရမြေကျင်းနှစ်ကျင်းအတွင်ကနေဟိန္ဒူဘာသာဝင်အမျိုးသားရုပ်အလောင်း၈လောင်းနဲ့အမျိုးသမီးရုပ်အလောင်း20စုစုပေါင်း28လောင်းကိုတူးဖော်တွေ့ရှိခဲ့ကြောင်းလုံခြုံရေးတပ်ဖွဲ့ဝင်တွေဟာဟိန္ဒူဘာသာဝင်ကုညီရေးကောင်းဆောင်တဲ့အတူကျေးရွာသူကျေးရွာသားတွေပါဝင်တဲ့ပူးပေါင်းအဖွဲ့တွေဟာစက်တဘာလ25ရက်နေ့နံနက်ပိုင်းကစတင်ပြီးကြန့်ရှိနေတဲ့ဟိန္ဒူဘာသာဝင်ရုပ်အလောင်းတွေကိုဆက်လက်ရှာဖွေခဲ့ရာရဲဘော်ကြကျေးရွာရဲ့အနောက်မြောက်ဘက်မှာအလောင်း28လောင်းတွေ့ရှိခဲ့တဲ့နေရာအနီးမှာထပ်မံရှာဖွေခဲ့ကြတယ်လို့သတင်းထုတ်ပြန်ချက်အရသိရပါဗျ။အဲ့လိုရှာဖွေခဲ့ရမှာယမန်နေ့ကတွေ့ရှိခဲ့တဲ့နေရာရဲ့အရှိတ်ဘက်မီတာ200အကွာတောင်ကျောရဲ့တစ်ဖက်ခြမ်းမှာအကျယ်10ဘေးအနက်4ဘေးခန့်ရှိတဲ့မြေကျင်းအတွင်ကနေဟိန္ဒူဘာသာဝင်အမျိုးသားအလောင်း14လောင်းအဲ့ဒီနေရာနဲ့ခုနှစ်ပေကန့်အကွာမှာအကျယ်10ဘေးအနက်3ဘေးကန့်ရှိတဲ့မြေကျင်းအတွင်ကနေဟိန္ဒူဘာသာဝင်အမျိုးသားအလောင်း3လောင်းစုစုပေါင်းရုပ်အလောင်း18လောင်းထပ်မံတူးဖော်ရရှိခဲ့ပြီးဒေသခံဟိန္ဒူဘာသာဝင်တွေရဲ့ပြောကြားချက်အရရဲဘော်ကြကြေးရွာမှာနေထိုင်တဲ့ဟိန္ဒူဘာသာဝင်တွေဖြစ်ကြောင်းအတည်ပြုနိုင်ခဲ့တယ်လို့သိရပါဗျ။တူဖို့တွေ့ရှိရဲ့ရုပ်အလောင်းတွေကိုမောင်တော်ခရိုင်ကျမ်းမာရေးဦးစီးဌာနမှဒေါက်တာကျော်မောင်မောင်အေးမြို့နယ်တရားသူကြီးဦးစောစောတန်မှုကင်းတပ်ဖွဲ့ကရဲမှူးရဲအောင်တို့ကစီစစ်ရာလက်ပြန်ကျူးတုံးလျက်တွေ့ရှိခဲ့ရပြီးလေပင်လှီးဖြတ်တဲ့ရာခြုံထက်သောအရာတွေနဲ့ထိုးသွင်းထားတဲ့ဒဏ်ရာတွေကြောင့်လူငယ်တဲ့တလားခန့်ကသေဆုံးခဲ့တာဖြစ်ကြောင်းသုံးသပ်ရကြောင်းနဲ့ရုပ်အလောင်းတွေကိုရင်ခွဲစစ်ဆေးမှုတွေပြုလုပ်ခါဒဏ်ရာဒဏ်ချက်တွေကိုအသေးစိတ်စီစစ်ပြီးဥပဒေနဲ့ညီအရေးယူအမှုဖွင့်သွားမှာဖြစ်ကြောင်းဟိန္ဒူဘာသာဝင်တွေရဲ့ထုံတဲ့အစဉ်အလာနဲ့အညီတကြိုသွားမှာဖြစ်ကြောင်းသတင်းထုတ်ပြန်ချက်အရသိရပါဗျ။စက်တဘာလ24ရက်နေ့နဲ့စက်တဘာလ25ရက်နေ့တွေမှာတူးဖော်ရရှိခဲ့တဲ့ဟိန္ဒူဘာသာဝင်ရုပ်အလောင်းစုစုပေါင်း45လောင်းရှိနေပြီဖြစ်ပြီးဆက်လက်ရှာဖွေမှုတွေပြုလုပ်သွားမယ်လို့သိရပါဗျ။